ဒီလအစောပိုင်းကစစ်မဲ့ဇုံနယ်နမိတ်အနီးရှိတောင်မှာတွေ့ရှိခဲ့တဲ့ drone ဟာမြောက်ကိုရီးယားဖြစ်တယ်လို့အတည်ပြုခဲ့ပြီးဒါဟာမြောက်ကိုရီးယားကကိုရီးယားအပြစ်ခတ်ရေးအစိုးရကိုချိုးဖောက်တဲ့အကြီးအကျယ်ရန်ဆောင်မှုတစ်ခုဖြစ်တယ်လို့တောင်ကိုရီးယားစစ်တပ်ကဇွန်လ22ရက်နေ့ကပြောကြားသွားပါတယ်။ဒီ drone ဟာမြောက်ဘက်ကိုပြန်နေစဉ်အတွင်းမှာပြတ်ကျခဲ့တာဖြစ်ပြီးတောင်ကိုရီးယားရဲ့တောင်မတ်ဒေသကအမေရိကန်ဒုံးကျည်ဖြတ်ကာကွယ်ရေးစနစ်ထားရှိရာတီနီယာကိုဝင်ဟင်ပေါ်ကနေရိုက်ထားတဲ့ဓာတ်ပုံနဲ့ကင်မရာတို့ကိုဒီ drone မှာတွေ့ရှိခဲ့တယ်လို့တောင်ကိုရီးယားအရာရှိကသတင်းစာရှင်းလင်းပွဲမှာပြောကြားသွားပါတယ်။ဒီ drone ဟာဘယ်ကလာပြီးဘယ်ကိုသွားမယ်ဆိုတာကို drone ပေါ်မှာပါတဲ့ကွန်ပျူတာနဲ့ကင်မရာတွေကနေစစ်စစ်လေ့လာပြီးတော့အတည်ပြုခဲ့တာဖြစ်တယ်လို့တောင်ကိုရီးယားကာကွယ်ရေးဝန်ကြီးနဲ့စစ်တပ်အရာရှိတွေကထပ်လောင်းပြောကြားခဲ့ပါတယ်။မြောက်ကိုရီးယားကတောင်ကိုရီးယားနိုင်ငံကိုအကြိမ်မြောက်များစွာဒုံးကျည်ချင်းချောင်းမှုတွေပြုလုပ်နေတာကြောင့်တောင်ကိုရီးယားနိုင်ငံကအမေရိကန်ဒုံးကျည်ဖြတ်ကာကွယ်ရေးစနစ်ကိုတတ်ဆင်ခဲ့တာဖြစ်တယ်လို့ရိုက်တာသတင်းမှဖော်ပြထားပါတယ်။ကျွန်မမျက်စုခိုင်ပါ။